writer တရင် agency ကလက်ခံရရှိတဲ့ဥရောပသမဂ္ဂအစည်းအခမ်းအစားတစ်စောင်တည်းမှာတော့ရုရှားတို့ယူကရိန်းကျူးကျော်အစ်မတိုင်ခင်ကဥရောပအနေနဲ့စွန့်အင်အရေးရုရှားအပေါ်မှီခိုခဲ့ရတယ်လို့မျိုး2030ပြည့်နှစ်အရောက်မှာတော့လစ်သီယမ်အိုင်ယွန်ဘက်ထရီတွေနဲ့လောင်စာဆဲလ်တွေရရှိရေးအတွက်ဥရောပအနေနဲ့တရုတ်အပေါ်မှာမှီခိုလာရနိုင်ကြောင်းသတိပေးထားပါတယ်။ဆွစ်ဇာလန်နိုင်ငံစိတ်ဂါလန်တက်တို့ကစီးပွားရေးပညာရှင်ဂွေရိုခေါ်စီကအခုလိုပြောပါတယ် It is not too late but ဘယ်ပြီးနောက်မကြသေးပါဘူးသူတို့အနေနဲ့မြန်မြန်ဆန်ဆန်အေးအေးယူဆောင်ရွက်ရမယ်လို့ယူဆပါတယ်။ဘာကြောင့်လဲဆိုတော့ဒီကန္နာမှာတရုတ်ကအလွန်ကိုပဲတွတ်တွတ်လက်လက်လုပ်နေပါတယ်။သူတို့ကကမ္ဘာချန်ပီယံပါဒါအပြင်အာဖရိကလိုဒေသတွေကနေအပါအဝင်နေရာစုံကကုန်ကျန်းတွေကိုလည်းတလုံးတစ်ခဲတည်းရယူနိုင်ဖို့ကြိုးစားနေကြတာပါဒီကိစ္စကသိပြီးအရေးကြီးတာကြောင့်ဥရောပနဲ့အမေရိကန်ကြားမှာစမ်းသစ်ပြောင်းလဲရေးခိုင်ခိုင်မာမာပူးပေါင်းဆောင်ရွက်ရေးကအရေးကြီးတယ်လို့ကျွန်တော်ရှုမြင်ပါတယ်ကျွန်တော်အမြင်အရတော့ဒီကိစ္စကအရေးကြီးပါတယ် European Battery Alliance လို့မျိုးရင်းနှီးမြှုပ်နှံမှုသူတွေတနာနဲ့ဖွံ့ဖြိုးရေးထုတ်ကိုမြင့်တင်ဆောင်ရွက်နိုင်မဲ့ဥရောပရဲ့ကိုပိုင်ဘက်ထရီကွန်ရက်တစ်ခုပေါ်ပေါက်လာရေးဆောင်ရွက်နေပါတယ်။ပြင်းထန်မှလည်းပထမဆုံးလျှက်စစ်ကဘက်ထရီစက်ယုံကိုမေးလအတွင်းမှာပဲဖွင့်လှစ်ခဲ့ပါတယ်။ပြင်းထန်ဗန္ဒာရေးဝန်ကြီးဘရူနိုလမီယာကအခုလိုပြောပါတယ်။ L'objectif ce n'est pas ဘက်ထရီစက်ယုံနေတင်တိဆောက်ဖို့ရည်ရွယ်တာမဟုတ်ပါဘူး။လုပ်ငန်းကွင်းစက်ကြီးတစ်ခုလုံးကိုလည်းထိန်းချုပ်နိုင်ဖို့လိုအပ်ပါတယ်။ပိုပြီးထုတ်လုပ်နိုင်ရေးအတွက်လိုအပ်တဲ့ပိုပြီးရဖို့လိုအပ်နေတဲ့အရေးကြီးတဲ့ပစ္စည်းတွေအရေးကိုအရင်ဆုံးစူးစမ်းနေပါတယ်။အရေးကြီးတဲ့ပစ္စည်းတွေရရှိရေးအတွက်အာရှကိုအပြည့်အဝမှီခိုးလို့မရနိုင်ပါဘူး။ဒါကြောင့်ဘက်ထရီတွေကိုပြန်လည်အသုံးပြုနိုင်ရေးလိုအပ်ပါတယ်။ Manganese, Lithium နဲ့ Cobalt သတ္တုတို့လိုကုန်ချမ်းတွေရရှိရေးတရုတ်ကအကြီးအကျယ်ရင်းနှီးမြှုပ်နှံထားပါတယ်။တရုတ်ကဒေါ်လာ300ရင်းနှီးမြှုပ်နှံမှုနဲ့လစ်သီယမ်သတ်စင်ထုတ်လုပ်တဲ့စက်ရုံကိုပြီးခဲ့တဲ့ဇူလိုင်လအတွင်းဇင်းဘွားဘွေမှာတိစောက်ခဲ့ပါတယ်။ဒီမိုကရက်တစ်ကွန်ဂိုသမ္မတနိုင်ငံကလည်းတရုတ်နယ်သဘောတူညီချက်တရက်ကိုဆွေးနွေးနေကြပြီးမြို့တော်ကန်ရှာဆာမှာရှိတဲ့ကိုဘော့နယ်ချင်းနီအရင်းမြစ်တွေနဲ့ဒေါ်လာတန်းထောင်ချီတန်အခြေခံအဆောက်အုံရင်းနှီးမြှုပ်နှံမှုတွေလဲလှယ်မဲ့သဘောတူညီချက်ထွက်ပေါ်လာနိုင်ပါတယ်။စီးပွားရေးပညာရှင်သုံးသက်သူဂွေရိုခိုစီကအခုလိုဆက်ပြီးပြောပါတယ်။Beijing is able to operate the ပြည်အစိုးရဟာနိုင်ငံပိုင်လုပ်ငန်းကြီးတွေငွေကြေးမတည်သူတွေနဲ့အပြည့်အဝပူးပေါင်းဆောင်ရွက်နိုင်စွမ်းရှိတာကြောင့်သူတို့ကငွေကြေးမတည်ပေးသလိုအခြေခံအဆောက်အုံအပါအဝင်အားလုံးဆောင်ရွက်ပေးနိုင်ပါတယ်။ဒါကြောင့်လဲသူတို့ကမြန်မြန်ဆန်ဆန်ဆောင်ရွက်နိုင်ပြီးအနည်းဆုံးတော့ဥရောပထက်မြန်မြန်ဆန်ဆန်ဆောင်ရွက်နိုင်ပါတယ်။အာဖရိကအာရှနဲ့လက်တင်အမေရိကဒေသတွေကဓာတ်သတ္တုတွေရရှိရေးရှင်ပြိုင်မှုခါဆိုရင်အနောက်နိုင်ငံတွေအနေနဲ့တရုတ်အစိုးရရဲ့ဩစာလွှမ်းမိုးမှုကိုတံပြန်နိုင်ရေးအခွင့်အလမ်းတစ်ခုလည်းဖြစ်တယ်လို့သုံးသက်သူကော်စီကပြောပါတယ်။ Providing good examples ပညာရေးအပါအဝင်သူတို့ရဲ့ဖွံ့ဖြိုးရေးကိုကြဲကြဲပြန့်ပြန့်ဆောင်ရွက်ပေးမှုနဲ့စံနမူနာကောင်းတွေနဲ့ဆောင်ရွက်ပေးမှုတွေဟာအနာဂတ်အတွက်အထူးပဲအရေးကြီးပါတယ်။ဒီကိစ္စကိုတရုတ်နဲ့လွတ်ထားလို့မဖြစ်နိုင်ပါဘူး။လာမယ့်နှစ်တွေအတွင်းမှာပဲဥရောပမှာကားတွေနဲ့အိမ်တောင်စုတွေအတွက်ဘက်ထရီတွေနဲ့လောင်စာဆဲဝယ်လို့အဟာဆိုရင်လက်ရှိအခြေအနေထက်အဆ30တက်လာမှာဖြစ်ကြောင်းလဲဥရောပသမဂ္ဂရဲ့အစည်းအခမ်းစာကသတိပေးထားပါတယ်ရှင်